ယစီမပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်။ဖွဲ့စည်းပုံပြင်ဆင်ရေးရလက်ကောင်းထပ်မှာမဟုတ်ဘူးလို့တိုင်းရင်းသားပါတီအချို့နဲ့အတိုက်ခံပါတီကိုယ်စားလှယ်တွေကပြောဆိုလိုက်ပါတယ်။ချင်းပြည်နယ်အတွင်းလာရောက်ရင်းနှီးမြှုပ်နှံကြဖို့အာဆီယံနိုင်ငံတွေကိုချင်းပြည်နယ်ဝန်ကြီးချုပ်ခဖိတ်ခေါ်လိုက်ပါတယ်။အဲဒါတွေပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာ။ဒုတိယကြိမ်ဖွဲ့စည်းပုံပြင်ဆင်ရေးလမ်းခီးဟာရလက်ကောင်းထပ်မှာမဟုတ်ဘူးလို့အင်အားကြီးတိုင်းရင်းသားပါတီတွေနဲ့အတိုက်ခံပါတီရဲ့ကိုယ်စားလှယ်တွေကပြောပါတယ်။အောင်မြတ်သူကသတင်းပေးပို့ထားပါတယ်။ဒုတိယကြိမ်ဖွဲ့စည်းပုံပြင်ဆင်ရေးလမ်းခီးဟာရလက်ကောင်းနေထွက်မှာမဟုတ်ဘူးလို့အင်အားကြီးတိုင်းရင်းသားပါတီတွေနဲ့အတိုက်ခံပါတီရဲ့ကိုယ်စားလှယ်တွေကပြောပါတယ်။သူ့ရဲ့တွေ့ကြုံအရဆိုရင်တက်ကတော်ယုံတန်ယုံနဲ့လက်ခံမဲ့အခြေအနေမှာမရှိတာကြောင့်85ရာခိုင်နှုန်းထက်သဘောတူညီချက်တွေရဖို့မဖြစ်နိုင်ဘူးလို့ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ကကိုယ်စားလှယ်ဦးဆိုင်ပီဟာကျော်ကပြောပါတယ်။ကျွန်တော်တို့မြင်တာကတော့တိတ်ပြီးတော့ဆက်ဆက်ညှိနှိုင်းတဲ့ပုံစံမျိုးမပေါ်ဘဲနဲ့ဆွေးနွေးနေကြတာဖြစ်တဲ့အတွက်ကြောင့်မလို့သဘောတူညီနိုင်တဲ့အချက်လက်တွေကိုရှာမတွေ့ဘူးဖြစ်နေတယ်။ဒါမဲ့ဒီအချက်လက်တွေသဘောတူညီနိုင်လောက်ပါတယ်ဆိုတော့နှစ်ချက်သုံးချက်ကိုသွားတွေ့တာတောင်မှဒီကျွန်တော်ကန့်ကွက်ဆွေးနွေးမှုတွေလည်းရှိတယ်။သဘောမတူနိုင်တဲ့အနေအထားတွေလည်းတွေ့ခဲ့ရတယ်။ဒါမဲ့တက်ကဲအနေအထားကိုကြည့်လိုက်ရင်တက်ကတော့သူ့ရဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုမူလတိုင်းထားရှိဖို့ပဲအမြဲတမ်းကျွန်တော်တို့ဒီလိုဆွေးနွေးတဲ့အထဲမှာအများစုတွေ့ရလေရှိတယ်။ဒါကြောင့်တစ်ခါလေကြာရင်ကျွန်တော်တို့နည်းနည်းပါးပါးလေးလောက်ပြင်ထားတာကိုပဲတက်ကလက်ခံလိုက်မယ်လို့ဒီလိုယူဆထားပေမဲ့ကျွန်တော်တို့ကြုံခဲ့တဲ့တွေ့ကြုံရဆိုရင်တက်ကတော့တောင်းလက်ခံလိုက်မယ်လို့မထင်ပါဘူး။အခုတော့လည်းဟို NLD ဥဆောင်တဲ့ကျွန်တော်တို့55ဦးကော်မတီတင်နှံ့တဲ့တင်နှင်းချက်တွေကိုကြီးလိုက်ပြရင်လည်း NLD ကသူ့ဘက်ကတင်ထားတဲ့ဟာပေါ်မှာပဲရက်တီထောက်ခံတော့မှာလို့ထင်ပါတယ်။ဒါကြောင့်မလို့ဒီ85ရာခိုင်နှုန်းအထက်တဘောတင်ကြီးချက်တွေရဖို့ဆိုတာကတော့မရှိတလောက်ပဲလို့ပဲဒီလိုပဲသုံးသပ်ရပါတယ်။အင်အားကြီးတိုင်းရင်းသားပါတီတစ်ခုဖြစ်တဲ့ရခိုင်မျိုးသားပါတီကိုယ်စားလှယ်ဦးဖေတန်းကတော့ဖွဲ့စည်းပုံပြင်ဆင်ရေးလုပ်ငန်းစဉ်ဟာအလုံးလုံးပြယုံထက်မပူပဲရလက်ကောင်းနေမရနိုင်ဘူးလို့ဆိုပါတယ်။တပ်မတော်ကတင်ရင်လည်းအဲဒီကထောက်ခံဆွေးနွေးတာမရှိဘူး။အင်းကတင်ရင်တပ်မတော်ကထောက်ခံဆွေးနွေးတာမရှိဘူး။ဆိုလိုတာကတော့ဘုံသဘောတူညီချက်ရတဲ့ပုံမှားတွေမရှိတလောက်ပဲ။အဲဆိုတော့တိုင်းရင်းသားပါတီတွေနဲ့ကတော့ဖက်ဒရယ်နဲ့ပတ်သက်ပြီးတော့အမေမျိုးပြောနိုင်တာကိုဟိုပြောရှင်တာတွေကိုပြောခွင့်ရတယ်အဲ့လိုပဲရှိရဲအဲတိုင်းရင်းသားပါတီရဲ့အဆုံးဖြတ်ကမပါဘူးအဲဒါဖွဲ့စည်းပုံပြင်ဆင်ရေးအရဆိုရင်အတိကတော့ဟို NLD နဲ့တက်မလို့ကိုယ်စားလှယ်တွေကပေါင်းမှနားလားအတူထောက်ခံမှအဲဒါဖွဲ့စည်းပုံပြင်ဆင်ရေးဟာအောင်မြင်မယ်အဲဒါပေမဲ့ဒီနေ့အဲ့ဒီလိုအရှင်မျိုးမရှိဘူးအဲကြောင့်ဖွဲ့စည်းပုံပြင်ဆင်ရေးကတော့ဟိုအလုပ်လုပ်ယူပဲအဲလုပ်တယ်ဆိုတဲ့သဘောထက်မပူဘူးတကယ်တမ်းကျတော့ရလာကောင်းနေမရလာနဲ့တစ်ဖက်နဲ့တစ်ဖက်သူမန်ကိုမားဆိုတဲ့လမ်းကြောင်းပေါ်ကနေမဲခွဲဆုံးပြတ်မယ်ဆိုတာကပြည်စီရေးကြီးမန်ချက်ကိုမရောက်နိုင်ဘူးလို့စက္ကန့်ရေးပါတီရဲ့ပြောပွဲအမတ်ဦးတောင်အေးကပြောပါတယ်အဓိကကခုနှစ်ခုပေါ့နော်အဲ့ဒီမှာခုနပြောတယ် NLD အများစုကတင်ထားတယ်နော်ခုန114ချက်ပါတယ်နောက်တက်မရော်နဲ့ခုနပြည်ခိုင်ပြုတ်ကတင်ထားတယ်23ချက်ပါတယ်အားလုံး139ချက်ဒီအချက်ဒီပုံမှာပဲဆွေးနွေးနေကြတယ်ဒီအချက်ဒီကိုဟိုလူပြောတာနဲ့ဒီလူပြောတာကြားထဲမှာဘယ်လိုလုပ်မလဲဆိုတော့ဟုတ်လားအဖြစ်ရတဲ့အထိကိုလူမလုပ်ကြဘူးမလုပ်ကြဘဲနဲ့မဲခွဲမယ်ဆိုတော့နည်းနည်းလေးကနန်းတေချာနေသိဆန်တာပေါ့ကွာနော်ဒီဥပဒေတွေဆိုတာဒီပြည်သူပြည်သားတွေအကျိုးစီးပွားအတွက်ရေးဆွဲထားတာဆိုတော့အဲဟိုပြင်သင်းတာတွေပြင်ရမယ်လို့လည်းအားလုံးကသဘောတူထားပေမဲ့ပြင်ဖို့လမ်းကြောင်းကိုသွားတာမျိုးပဲနဲ့တစ်ဖက်နဲ့တစ်ဖက်နဲ့ကဟုတ်လားသူမှန်တယ်ကိုမှားတယ်ဆိုတော့ကိုမှန်တယ်သူမှားတယ်ဆိုတော့လမ်းကြောင်းပေါ်မှာလည်းသွားပြီးတော့မဲခွဲဆုံးပြတ်မယ်ဆိုတော့ဒီရဇက်ကတိတ်ပြီးတော့အဲဟုတ်လားပြစီဒီဘန်ချက်ကိုမရောက်နိုင်ဘူးလို့အငယ်တော့တူပဲနေ။ယခုလို့ဒုတိယအကြိမ်ဖွဲ့စည်းပုံပြင်ဆင်ရေးဟာရလက်ကောင်းနေမထွက်လာနိုင်ဘူးလို့သုံးသပ်မှုတွေရှိနေပေမဲ့လည်းဖွဲ့စည်းပုံပြင်ဆင်ရေးဟာဒီမိုကရေစီအင်အားစုတွေအတွက်အဆုံးမနစ်စ조사ရမှာဖြစ်တာကြောင့်ဒီတပွဲမပြီးလဲနောက်တပွဲဆက်조사သွားမယ်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကိုယ်စားလှယ်ဦးတင်တက်ကဆိုပါတယ်။ဘလောက်လောက်မျှော်လင့်တယ်လဲဆိုတာတဲ့ဒါကျွန်တော်တို့ပြည်သူတွေဒီမိုကရေစီအားစုတွေကတော့မဆုံမနေဆက်သွားနေပါလေ။အဲ့တော့ဒီလိုပဲမပြီးလဲနောက်တစ်ခွဲပေါ့။ဒါကျွန်တော်လည်းဆွေးနွေးတဲ့အထက်မှာလည်းပါပါတယ်။ရှင်းလေးလုံးဒီလိုမျိုးတော့ဘူးလို့ပိုင်းဖြတ်ချက်လေ။အဲ့ဒါကိုကျွန်တော်တို့ကခံယူပြီးတော့ရှေ့ဆက်နေကြတယ်။အဲ့တော့ကျွန်တော်တို့ကရှေ့ဆက်သွားမှာပါပဲ။ဒါပဲပြော။ဒါမဲ့မက်လာဆယ်ရက်နေ့မှာကျင်းပမဲ့ပြည်တော်စုလွတ်တော်မှာတော့ဖွဲ့စည်းပုံပြင်ဆင်ရေးအတွက်ဥပဒေမူကြမ်းတွေကပုံမှန်ခွဲလိုက်လှုပ်ဝက်ဆန္ဒမဲနဲ့မဲခွဲဆုံးဖြတ်တော့မှာလည်းဖြစ်ပါတယ်။ကျွန်တော်အောင်မြတ်သူပါ။ချင်းပြည်နယ်ဟာပလက်ဝဒေသကလွဲပြီးအေးချမ်းတဲ့ပြည်နယ်ဖြစ်တာကြောင့်
လာရောက်ရင်းနှီးမြှုပ်နှံပေးကြဖို့အာဆီယံနိုင်ငံတွေကိုချင်းပြည်နယ်ဝန်ကြီးချုပ်ဆလိုင်းလျံလွယ်ကဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ။ဆိုတော့ရဲ့သတင်းပေးပို့မှုကိုရှုစားရအောင်ပါ။ချင်းပြည်နယ်အပလဝကလွယ်လို့အေဂျင့်နဲ့ပြည်နယ်ဖြစ်တဲ့အတွက်လာရောက်ရင်းနှီးမြှုပ်နှံပေးကြဖို့အာဆီယံသံအမတ်တွေကိုချင်းပြည်နယ်ဝန်ကြီးချုပ်ဆလိုင်းလျံလွယ်ကဖိတ်ခေါ်လိုက်ပါတယ်။နယူးဒေလီအခြေစိုက်အာဆီယံသံအမတ်တွေမီဇိုရန်ပြည်နယ်တာဝန်ရှိတဲ့လူတို့ချင်းပြည်နယ်ရီကော်ဒါမျိုးကိုလာရောက်လည်ပတ်ခဲ့တဲ့မတ်လ9ရက်နေ့ပြည်နယ်ရိပ်သာမှာတိတ်ဆုံစဉ်ပြောဆိုခဲ့တာပါဘလဝကလွယ်လို့ချစ်တည်နေတာဆိုလို့ရှိရင်တကယ်ငင်းချမ်းတဲ့ဒီတာလွတ်လွတ်လပ်လပ်နေနေရမယ်ဆိုတော့နိုင်လာနိုင်တဲ့ဒီတာဖြစ်တဲ့အတွက်ဒါစီဖူတော်ရဲ့ပိုင်းမှာဆိုတော့ဒီနေ့ကဘလို့ချစ်နေဟိုတယ်လို့ပြောချင်တယ်ငကြီးဘုကူပေါင်းဆောင်တဲ့မယ်ဆိုလို့ရှိရင်အရှင်းနိုင်တယ်ကျွန်တော်တို့ဖြစ်ခေါ်လို့ပါချင်းပြည်နယ်ဟာဟိုတယ်နဲ့ခီးသွားလာ ita မကစိုက်ပျိုးရေးမွေးမြူရေးဟိုက်ဒရိုပါဝါလေအားလေအစစ်အစရှိတဲ့ကဏ္ဍတွေမှာလည်းရင်းနှီးမြှုပ်နှံနိုင်တဲ့အနေအထားကောင်းတွေရှိနေတဲ့ပြည်နယ်လို့လည်းသူကဆိုပါတယ်။ဒါအပြင်မှာချင်းပြည်နယ်နဲ့နယ်နိမယင်းထိစပ်နေတဲ့အိန္ဒိယနိုင်ငံအရှေ့မြောက်ဒေသပြည်နယ်တွေနဲ့ကုန်စည်ကူးသတ်မှုတွေပို့ပြီးတော့အဆင်ပြေစေရေးသဒ္ဓါသိဆောင်ခြင်းလမ်းသိဆောင်ခြင်းလုပ်ငန်းတွေကိုအရှိန်မြှင့်နိုင်ဖို့အိန္ဒိယအစိုးရကိုတင်ပြပေးဖို့ကိုလည်းချင်းဝန်ကြီးချုပ်ကမြန်မာအသံကြီးကိုတောင်းဆိုခဲ့ပါသေးတယ်။ဒါမဲ့အခုအချိန်မှာတော့ကျွန်တော်တို့ကလတန်းဘက်ဆုံစီမံကိန်းနောက်ပြီးတော့သုံးနိုင်ငံဟလာအဝေးပြေးသမကြီးဆိုသူနောက်ပြီးတော့ဒီကဒေချောင်းနေအဲ့တော့အိန္ဒိယနိုင်ငံဘက်ကလည်းဒီအရှိမျောပေါ်ဒစီအရာပေါ့နော်အဲဒီအရာကိုလုပ်လာတယ်အဲ့တော့ဒါတွေပြီးလို့ရှိရင်ကျွန်တော်တို့မှာဒီကုန်သွယ်ရေးရောခုနရင်းနှီးမြှုပ်နှံမှုရောနောက်ပြီးတော့ကမ္ဘာသက်ခီးသွားမှုကောအများကြီးအလားလာရှိပါတယ်မြန်မာအပါဝင်အာဆီယံသံမတ်တွေဟာအိန္ဒိယမြန်မာနှစ်နိုင်ငံအကြားနိုင်ငံတကာတကပေါက်ဖြစ်တရားဝင်ဖွင့်လှစ်ထားတဲ့ Recorder ဇိုခေါ်တာနေဇာကိကနေစင်မတ်လ9ရက်နေ့ညနေပိုင်းကမြန်မာနိုင်ငံထဲကိုဝင်ရောက်လာခဲ့တာပါပြီးခဲ့တဲ့နှစ်လလောက်ကလည်းဒီကိုစလေရီဟာအိန္ဒိယနိုင်ငံမရီဘူယာပြည်နယ်ကိုတွားရောက်ခဲ့ကြပြီးတော့အိန္ဒိယနဲ့မြန်မာနိုင်ငံအကြားနောက်ထပ်နေဇာကိဖြစ်တဲ့မိုရီတမှုကိတ်ကိုတွားရောက်ခဲ့ကြပါသေးတယ်ကျွန်တော်ဆိုးသွောင်ချင်းပြည်နယ်ကနေသတင်းပေးပို့ထားတာပါတကုံစိတ်ကမ်းမြို့နယ်ကနေတကုံတက္ကသိုလ်ကိုပြေးဆွဲမဲ့ YBS တရနှစ်ရင်လန်းကျောင်းတက်ကိုတက္ကသိုလ်စာမေးပွဲတွေမကျင်းပမီမက်လာအတွင်းစတင်ပြေးဆွဲပေးသွားမယ်လို့ရန်ကုန်တိုင်းဒေသကြီးတည်ယူပို့ဆောင်ရေးကြီးကြပ်ကုကဲမှုအာဏာပိုင်ဖွဲ့ YRDA အတွင်းရင်မှုဦးလောင်ကပြောပါတယ်စုမြတ်မီစွာသတင်းပေးပို့မှုကိုရှုစားရအောင်ပါခင်ဗျာတကုံစိတ်ကမ်းမြို့နယ်ကနေတကုံတက္ကသိုလ်ကိုပြေးဆွဲပေးမဲ့ YBS တရနှစ်ရင်လန်းကျောင်းအစ်ကိုတက္ကသိုလ်စာမေးပွဲတွေမကျင်းပမီမတ်လအတွင်းမှာစတင်ပြေးဆွဲပေးသွားမယ်လို့ရန်ကုန်တိုင်းဒေသကြီးတည်ယူပို့ဆောင်ရေးကြီးကြပ်ကုကဲမှုအာဏာပိုင်အဖွဲ့ YRDA အတွင်းရေးမှူးဦးလာအောင်ကပြောပါတယ်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကဒီရင်လိုင်းအစ်ကိုပြေးဆွဲခွင့်ပြုပြီးဖြစ်ပေမဲ့လည်းသက်ဆိုင်ရာကုမ္ပဏီကလုပ်ငန်းလိုင်စင်ကိစ္စတွေကိုဆောင်ရွက်နေတာကြောင့်ပြေးဆွဲပေးဖို့ကြံ့ကြာနေတာဖြစ်တယ်လို့ပြောပါတယ်။ကျွန်တော်မြန်မာနာတော့တက္ကသိုလ်စာမေးပွဲတွေမတိုင်ခင်ကျွန်တော်အတနိုင်ဆုံးဆွဲနိုင်အောင်ကြိုးစားမယ်။အကယ်၍တက္ကသိုလ်စာမေးပွဲတွေမှာအခက်အခဲဖြစ်တဲ့ဆိုရင်တော့အဲ့ဒီလမ်းကြောင်းမှာရှိတဲ့ကျောင်းကျောင်းသားများသွားလာမှုအဆင်ပြေအောင်ကျွန်တော်တို့ကကားတွေထုံးလုပ်ပြီးတော့အရင်လိုပဲเข้าดูผู้สอนไปบ่าแต่อย่างมื้อเราเจอเราก็เลยจ้องดูจ้องตาลีนี่อคักแค้ตัดไหนซုံးเปลี่ยนเอาลุขึ้นอาภิปัญญาตินจ้าหมู่มาเอจ้าตัวปัญญาตินจ้าไหนมั้ยสุดะยืนเจ็ดแลท้าบ่าดีไลท์ติกก็รอโกรันยางกงซิตี้ทรานสโพเทชั่นคอมพานีก็ยินซี้15ซี้เนี่ยสตินปีซวยตัวมาဖြစ်ပြီးတော့နောက်ပိုင်းมารอยินซี้35ซี้เนี่ยปีซวยไปตัวมั้ยလို့ตีอย่าပါတယ်ယူစနာဦးရင်မျိုးတော်မဟုတ်ဦးကနေပထမဆုံးကိစ္စအဖြစ်ပြေးဆွဲมาဖြစ်ပြီးတော့တကုံတက္ကသိုလ်မှာကိစ္စဆုံးมาဖြစ်ပါတယ်။ဒီရင်လိုင်းတစ်ဟာတကုံစစ်ကန်တောင်တကုံအရှိတကုံမျိုးနယ်တွေကိုဖြတ်တန်းပြေးဆွဲသွားมาလည်းဖြစ်ပါတယ်။အခုဆိုရင်အဲ့ဒါတကုံစစ်ကန်ကနေပြီးတော့ကျွန်တော်တို့တကုံတက္ကသိုလ်ဆွဲမဲ့လိုင်းတကယ်ပြန်ကြည့်ရင်တကုံ၄မျိုးနယ်ကိုချိတ်ဆက်သွားပြီ။တကုံစစ်ကန်တောင်တကုံမြောက်တကုံနယ်တကုံအရှိဒီ၄မျိုးနယ်ကိုဖြတ်တန်းဆွဲมาဖြစ်တဲ့အတွက်ပြည်သူလူထုလည်းအကျိုးရှိတယ်เจ้านี่แหละจูชิแต่อย่างเราတို့အပိုင်းကတော့တတ်နိုင်တယ်မြတ်ဟိုပြည်သူလူထုသွားလာမှုချုံးမွေအောင်ပဲကျိုးပန်းသွားမှာဖြစ်ပါတယ်တက္ကသိုလ်၄ခုကိုဖြတ်တန်းပြေးဆွဲမဲ့ YBS 101ရင်လိုင်းကိုလည်းဖေဖော်ဝါရီလ29ရက်နေ့ကစတင်ပြေးဆွဲပေးခဲ့ပြီးရန်ကုန်မြို့ရှိတက္ကသိုလ်ចောင်းသားចောင်းသူတွေဟာဝေးလံတဲ့နေရာတွေမှာចောင်းတက်ရတာကြောင့်သွားလာမှုအစီပြေစေဖို့အခုလိုတက္ကသိုလ်ចောင်းတွေကိုဥတီပြေးဆွဲပေးနေတာဖြစ်တယ်လို့သိရပါတယ်ကျွန်မကတော့စုမြတ်မိစောပါ
နိုင်ငံတကာသတင်းတွေမှာတော့အီတလီနိုင်ငံမှာမတ်လ9ရက်ကကိုရိုနာဗိုင်းရပ်စ် COVID-19 ကြောင့်သေဆုံးတဲ့သူ36ယောက်ထပ်တိုးလာခဲ့ပြီးတဲ့နောက်အခုခါမှာတော့အဲ့ဒီနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးတဲ့သူဟာစုစုပေါင်း223ဦးအထိရှိလာခဲ့ပါပြီ။ဒါပြင်ဗိုင်းရပ်စ်ကူးစက်ခံရသူအရေအတွက်ဟာတနေထဲမှာပဲစံချိန်တင်1149ယောက်အထိတက်ခဲ့တဲ့အတွက်အခုခါမှာတော့စုစုပေါင်းကူးစက်ခံရသူ5883ဦးရှိနေပြီလို့ဆိုပါတယ်လက်ရှိချိန်မှာတော့အီတလီဟာတရုတ်ပြည်ပမှာကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူအရေအတွက်အများဆုံးနိုင်ငံဖြစ်နေပြီးကူးစက်မှုအရေအတွက်နဲ့ကြည့်ရင်လည်းတရုတ်နဲ့တောင်ကိုရီးယားပြီးရင်တတိယမြောက်ကူးစက်မှုအများဆုံးနိုင်ငံဖြစ်ပါတယ်ဗိုင်းရပ်စ်ကူးစက်မှုကိုထိန်းချုပ်နိုင်ဖို့လိုအပ်တဲ့အစီအမံတွေထပ်တိုးချမှတ်လုပ်ဆောင်ရေးအမိတ်ဒီဂရီတရက်ကိုလည်းအစိုးရကအတည်ပြုသွားဖို့ရှိတယ်လို့အရက်ဘတ်ကာကွယ်ရေးအေဂျင်စီအကြီးအကဲအန်ဂျယ်လိုဘော်ရယ်လာကပြောပါတယ်လက်ရှိချိန်မှာကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားမှုကြောင့်အဲ့ဒီနိုင်ငံမှာကျောင်းတွေရုပ်ရှင်တွေနဲ့လူအများစုဝေးပွဲတွေကိုပိတ်ထားရပါတယ်ခင်ဗျာ။အီတလီနိုင်ငံတော်ကကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့လျက်ရှိနေချိန်ဗာတီကန်မှာပထမဆုံးကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားတာကိုတောက်ကြာနေကစစ်ဆေးတွေ့ရှိခဲ့ပါတယ်။အခုလိုကိုရိုနာဗိုင်းရပ်စ်ရောက်ရှိလာပြီးဖြစ်တာကြောင့်ဗာတီကန်နိုင်ငံငယ်တွေဘုန်းတော်ကြီးတွေနဲ့ဒေသခံတွေရာပေါင်းများစွာကိုကာကွယ်ဖို့ရုံးချုပ်ကိုပိတ်ထားလိုက်ပါပြီ။နိုင်ငံတွင်းမှာကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားတာကြောင့်ပိုဟန်မင်းကြီးကစိတ်မကောင်းကြောင်းနဲ့စာထုတ်ပြန်ပြီးစိန့်ပီတာရှင်ပင်ကလည်းလူသွားလူလာပြတ်တလောက်ဖြစ်နေပါပြီ။ဗာတီကန်ကျန်းမာရေးဆေးရုံမှာကြာသာပတေးနေ့ကလူနာတူးမှာ COVID-19 လို့ခေါ်တဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတာစမ်းသပ်တွေ့ရှိတာဖြစ်တယ်လို့ဗာတီကန်ပြောခွင့်ရသူမက်တိုဘရူနီက AFP ကိုပြောပါတယ်။တောက်ကြာနေမှာကိုရိုနာဗိုင်းရပ်စ်တန်တရားရှိလူနာတူးကိုထပ်မံတွေ့ရှိပြီးဗာတီကန်ဘဟုအစိုးရရဲ့ရုံးအချုပ်ကိုကိုရိုနာဗိုင်းရပ်စ်ကြိုတင်ကောက်ွယ်မှုဖြစ်ပိတ်ထားကြောင်းနောက်ထပ်သတင်းရင်းမြစ်တစ်ရက်ကလည်းဆိုပါတယ်တန်တရားရှိလူနာရဲ့စစ်ဆေးမှုရလက်အဖြစ်ကိုတာဝန်ရှိသူတွေစောင့်စားနေတယ်လို့အဲ့ဒီသတင်းရင်းမြစ်ကပြောပေမဲ့အသေးစိတ်တော့ပြောဆိုခြင်းမရှိပါဘူးပုံရဟန်မင်းကြီး Francis က follower ပေါင်း 18.3 တန်းရှိတဲ့သူ့ရဲ့ Twitter account ကနေကိုရိုနာကူးစက်ခံရသူတွေနဲ့ကျန်းမာရေးစောင့်ရှောက်သူတွေကိုလည်းအားပေးစကားပြောခဲ့ပါတယ်ဗာတီကန်နိုင်ငံငယ်ဟာပြီးခဲ့တဲ့သတင်းနှစ်ပတ်အတွင်းလူပေါင်း148ဦးသေဆုံးပြီး3800ကျော်ကူးစက်ခံရတဲ့ကိုရိုနာဗိုင်းရပ်စ်ကိုသွန်းလန်နေရတဲ့အီတလီနိုင်ငံကဝိုင်းရံလျက်ရှိတဲ့မြို့ပြနိုင်ငံငယ်လေးတစ်ခုပဲဖြစ်ပါတယ်ခင်ဗျာတရုတ်မှာကိုရိုနာဗိုင်းရပ်စ်တန်တရာရှိသူတွေကိုတီးတန့်ခွဲထားပြီးစောင့်ကြည့်တဲ့အဆောက်အအုံအဖြစ်အသုံးပြုနေတဲ့ဟိုတယ်တစ်လုံးမနေ့ကပြောကြမှုဖြစ်ခဲ့ပြီးတဲ့နောက်လက်ရှိချိန်မှာတော့လူ40ကျော်ကိုပြန်လည်ကယ်ထုတ်ထားနိုင်ပြီလို့နိုင်ငံပိုင်မီဒီယာကပြောပါတယ်ဒီအဆောက်အုံပြိုကျပြီးတဲ့နောက်ကနဦးပိုင်းမှာလူ80လောက်ပိတ်မိနေခဲ့တယ်လို့တရုတ်အာဏာပိုင်တွေကပြောပါတယ်။ကွမ်ဂျိုမြို့ကအခန်း80ပါတဲ့ရှင်းကြားဟိုတယ်ပြိုကျပြီးညတွင်းချင်းမှာပဲအပြည့်အစည်းပုံအောက်မှာပိတ်မိနေသူတွေကိုကယ်ဆယ်ရေးလုပ်သားတွေကယ်ထုတ်နေတဲ့ပုံကိုရိုက်ကူးထားတဲ့ဗီဒီယိုဓာတ်ပုံတွေလည်းအွန်လိုင်းပေါ်ကိုချက်ချင်းပဲပြန့်နှံ့လာခဲ့ပါတယ်။လက်ရှိအချိန်ထိအပြည့်အစည်းပုံတွေကနေလူ43ဦးအထိကယ်ထုတ်ထားနိုင်ပြီလို့နိုင်ငံပိုင်စင်ဟွာသတင်းမီဒီယာကလည်းဖော်ပြပါတယ်။နောက်ထပ်လူပဲနှစ်ယောက်ပိတ်မိနေသေးတယ်ဆိုတာနဲ့သေဆုံးတဲ့သူရှိခဲ့သလားဆိုတာကိုတော့တာဝန်ရှိသူတွေကအတည်ပြုပြောကြားခြင်းမရှိပါဘူး။အဆောက်အုံပြိုကျမှုဖြစ်ပြီးနောက်မိသက်သမား800လောက်အဲ့ဒီနေရာကိုချက်ချင်းသွားရောက်ကူညီကယ်ဆယ်ပေးလျက်ရှိကြောင်းလည်းနိုင်ငံပိုင်မီဒီယာကဖော်ပြခဲ့ပါတယ်ခင်ဗျာရုရှားနဲ့တူရကီအကြားစီးရီးယားအပြစ်ခတ်ရက်စဲရေးသဘောတူညီချက်ကိုကုလသမဂ္ဂလုံခြုံရေးကောင်စီကသဘောတူထောက်ခံတယ်ဆိုတဲ့ထုတ်ပြန်ချက်ကိုအမေရိကန်တို့ကကန့်ကွက်ပေမဲ့ဂျာမနီပြည်ထိုင်တဲ့တရုတ်တို့ရဲ့ကုလဆိုင်ရာအမြဲတမ်းကိုယ်စားလှယ်တွေကတော့ကြိုဆိုလိုက်ပါတယ်။ရုရှားတူရကီရဲ့အပြစ်ရဲ့သဘောတူညီချက်ကိုထောက်ခံကြောင်းကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ထုတ်ပြန်ချက်ကိုအမေရိကန်တို့ကကန့်ကွက်ခဲ့တယ်လို့နယူးယောက်ကကုလရုံးချုပ်မှာမက်စလာ6ရက်နေ့ကပြုလုပ်တဲ့တကားပိတ်ဆွေးနွေးပွဲပြီးကုလဆိုင်ရာတန်မတ်တွေကသတင်းထောက်တွေကိုပြောပြခဲ့တာပါ။ကုလဆိုင်ရာရုရှားတန်မတ်ဗာစီလီနီဘန်ဇီယာကအခြားလုံခြုံရေးကောင်စီအဖွဲ့ဝင်နိုင်ငံ14နိုင်ငံကိုအစိုးရအပြစ်ခတ်ရစဲရေးသဘောတူညီချက်ကိုထောက်ခံခိုင်းတာဟာတိတ်ကိုစောလွန်နေတယ်လို့အမေရိကန်တို့ကပြောပါတယ်ရုရှားသမ္မတဗလာဒီမာပူတင်နဲ့တူရကီသမ္မတအာတိုဂန်တို့ရဲ့အပြစ်ရသဘောတူညီချက်ပြီးဆီးရီးယားနောက်မြောက်ပိုင်းကအီဒလစ်ပြည်နယ်မှာလာပေါင်းများစွာပထမဆုံးအနေနဲ့တောက်ကြာနေကစစ်လေယာဉ်တွေကင်းစင်နေခဲ့ပါတယ်စစ်တမ်းခံရတဲ့ဆီးရီးယားပြည်သူတန်ပေါင်းများစွာအတွက်ကျွန်တော်တို့စိုးရိမ်ပါတယ်ဒီသဘောတူညီချက်ကစစ်ဘေးရှောင်ပြည်သူတွေကိုနေရပြန်နိုင်ပြီးအန်ဒီရဲ့ကင်းကင်းနဲ့နေနိုင်မလားဆိုတာစောင့်ကြည့်ရမှာပါလို့ဂျာမနီတန်မတ်ခရစ်စတော့ဖ်ဟေးဆင်ကပြောပါတယ်ရုရှားတူရကီအပြစ်ရဲ့သဘောတူညီချက်ကိုအမေရိကန်တို့ကကန့်ကွက်ခဲ့တဲ့အတွက်လုံခြုံရေးကောင်စီမှာအမေရိကန်တာလီဘန်ငြိမ်းချမ်းရေးသဘောတူညီချက်ပေါ်အတည်ပြုချက်အတွက်လည်းမော်စကိုဘက်ကစန့်ကျင်သွားဖို့ရှိတယ်လို့ကုလသမဂ္ဂတွေကဆိုပါတယ်ဆယ်စုနှစ်တခုမြောက်ကြာနေပြီဖြစ်တဲ့ဆီးရီးယားပြည်ပခါကြောင့်လူပေါင်း 38,000 ကျော်သေဆုံးခဲ့ပြီးနိုင်ငံရဲ့လူဦးရေရဲ့ထက်ဝက်ခန့်ဟာဘေးလွယာကိုရွှေ့ပြောင်းခဲ့ကြရပါတယ်။မြစီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ကတော့ဆက်ဝေရနိုင်ပါ။